ဒီသွားဝင်ရောက်မှုတိုးတက်လာစေဖို့အတွက်ဥရောပ9နိုင်ငံကိုဗီဇာပြေလျှော့မှုအဖြစ်2020ခုနှစ်ဇန်နဝါရီ1ရက်နေ့ကနေစတင်ပြီးစံတက်ကာလအနေနဲ့3နှစ်ခွင့်ပြုပေးသွားမှာဖြစ်တယ်လို့မန္တလေးတိုင်းဒေသကြီးဟိုတယ်နှင့်ခီးသွားလာမှုဝန်ကြီးဌာနလက်ထောက်ညွှန်ကြားရေးမှုဦးစန်းယူကပြောပါတယ်။တိုးတက်ဝင်ရောက်လာရေးအတွက်ကကျွန်တော်ဖြေလျှော့မှုပိုင်းရတယ်အရေးကြီးတယ်။ရေးကြီးတော့ကျွန်တော်
ောင်းဆောင်ရလည်းရှိတယ်ဒီတစ်ခါဖြေလျှော့လာတော့ဩစတေးလျရဲ့ဟန်ကင်ရဲ့ချက်ရဲ့လူဇင်ဘတ်ရဲ့နယူးဇီလန်နိုင်ငံတွေပဲဖြစ်တဲ့ဒီနိုင်ငံတွေကိုဖြေလျှော့ခြင်းအပြင်ကျွန်တော်တို့ရခိုင်နဲ့ဆိုင်ဥရောပခီးသွားဧည့်သည်တိုးတက်ဝင်ရောက်လာမယ်လို့လည်းမျှော်လင့်ထားတယ်ကျွန်တော်ဖြေလျှော့မဲ့ကာလကတော့ဒီကျွန်တော်တို့ဂျန်နဝါရီလတည့်နေ့ကစာရေးဖြေလျှော့မယ်အဲတော့ကျွန်တော်2020ခုနှစ်ဒီဇင်ဘာ31ရက်နေ့မှာဖြစ်တဲ့အတွက်စတဲ့ကာလတော့နေပဲဖြစ်တယ်ဒီလိုဖြေဆောင်ခြင်းအားဖြင့်ညမနိုင်ငံရဲ့ခီးသွားရဲ့ဝင်ရောက်မှုတော့ရခိုင်နဲ့ပုံမှုတိုးတက်လာနိုင်မယ်လို့လည်းမျှော်လင့်တယ်ဒါပေမဲ့ကျွန်တော်ဒီလောက်နဲ့လည်းရပ်တန့်မထားဘူးဒါတဲ့ကောင်းမွန်တဲ့အစီအစဉ်တွေကိုလည်းကျွန်တော်ခီးသွားခန္ဓာမှာပတ်သက်တဲ့လူတွေနဲ့ကျွန်တော်ဟိုတယ်ခီးဝင်ကြီးဌာနပူးပေါင်းဆောင်ရွက်လည်းရှိပါတယ်ခင်ဗျာဟုတ်တယ်free ပေးခြင်းမဟုတ်ပဲစားရောက် visa စနစ်ဖြစ်တာခွင့်ပြုပေးသွားမှာဖြစ်တယ်လို့လည်းပြောကြခဲ့ပါတယ်ဆောင်းရှိတားတဲ့အခါမှာကျွန်တော်ဗီဇာပေးတဲ့စနစ်ပေါ့နော်ဗီဇာဖြည့်ရောမဟုတ်ဘူးဝင်ရေးစနစ်ပဲဖြစ်တယ်ဝင်ရေးစနစ်နဲ့ဝင်ရောက်လာခြင်းအားဖြင့်လည်းကျွန်တော်ကခီးသွားဝင်ရောက်မှုရခိုင်နဲ့ပုံမှန်ပေါ်ဝယ်ပြီးလင်းနေသွားလိမ့်မယ်လို့လည်းမျှော်လင့်ထားတယ်ခီးသွားနဲ့တူတက်အောင်မြင်နေတဲ့နိုင်ငံတွေအားလည်းဒီလိုပုံစံမျိုးကိုကျွန်တော်အလားအလာရှိတဲ့နိုင်ငံတွေကိုလည်းခီးသွားဖြည့်ဆောင်မှုတွေတိုးတက်ဖြစ်တဲ့အတွက်ကျွန်တော်နိုင်ငံတွေနဲ့တင့်တော်တဲ့ကျွန်တော်အကျိုးရှိနိုင်တဲ့နိုင်ငံတွေကိုစတင်ပြီးဖြည့်ဆောင်ခြင်းမျိုးဖြစ်ပါလိမ့်မယ်ဗီဇာဖြေလျှော့မှုဥရောပ၅နိုင်ငံတိုးမြှင့်လိုက်ခြင်းအားကြိုဆိုတယ်လို့မန်လေးအလန်းညွန်အသင်းဗန္ဒာယေးမှုဦးမျိုးဝင်းကပြောပါတယ်။ဟိုလိုကဗီဇာထပ်ပေးမယ်ဆိုရင်ကျွန်တော်တို့ကသဘောကျပါတယ်၊ကြိုင်ကြိုက်ပါတယ်။အကျိုးလည်းရှိမှာပါ။မန်လေးတိုင်းဒေသကြီးတွင်ခီးသွွားဝင်ရောက်မှုဖြင့်2018ခုနှစ်မှာ၄သိန်းကျော်သာဝင်ရောက်ခဲ့ပြီး2019ခုနှစ်နိုဝင်ဘာလအထိ6သိန်းကျော်ဝင်ရောက်ခဲ့ပြီဖြစ်တာကြောင့်ခီးသွွားဝင်ရောက်မှုအနေနဲ့3သိန်းကျော်အထိတိုးမြှင့်လာတယ်လို့သိရပါတယ်။ကျွန်တော်ထပ်မြက်ပါ